มาเอาหรือเนี่ยเอาเป็นไงมาไม่ได้มาไม่ย้ายดอกเปล่าจ้าจนไม่ย้ายใครน่ะหมูเนาะကျွန်တော်ကဒီနေ့သူရိုက်မယ်ဆိုရင်ကျွန်တော်လက်ရှိရိုက်နေတဲ့အချိန်မှာဆိုလဲကျွန်တော်သူ့ကိုရိုက်ဖို့ကျွန်တော်မေးစွန့်နေဦးမှာပဲ။ဘာလို့ဆိုကျွန်တော်အမှုပညာတမီးတယောက်ပေါ့။အမှုပညာတမားအမှုပညာတမီးတယောက်ဆုံရှုံလာတာ။အဲ့လိုဆုံရှုံမှုတွေအများကြီးရှိပါတယ်ရှေ့မှာ။ဥမာဖြင့်ဥဇော်လင်းရဲ့မဟေသီဒီတော်ဆန္ဒမရိုက်ပဲနဲ့လုံးဝရက်သွားပါတယ်။ဥဆိုးမိုးရဲ့မဟေသီကျွန်တော်ရဲ့အမကြီးတော်တင်တင်ညိုညိုက်တော့ဦးဟေးဆိုခွတ်ဆိုဘယ်လဲချာချာနဲ့လေအောင်ထွက်သွားပါတယ်နောက်တစ်ခါအခုမသိမှာဘူးခွတ်ဆိုထွက်သွားပါတယ်ကျွန်တော်ကလိုက်ဆွဲတာဘလို့မှဆွဲလို့မရတာပါကျွန်တော်တားလို့မဟုတ်ပါဘူးပေးသက်ကိုတော့ကြုံလုံးကြုံတစ်ခါပြောခဲ့ပါမယ်ကျွန်တော်အထင်မလွဲပါနဲ့ကျွန်တော်ကပေးမရိုက်လို့အမေသူမိမသူများဖက်လာမကြိုက်လို့သူကသူများနဲ့ပေးမရိုက်တာမရိုက်ချင်လို့ပေးမရိုက်တာဆိုတဲ့ပုံစံမျိုးမထင်ကြပါနဲ့ကျွန်တော်အမှုပြန်တမပါသူများသားသမီးနဲ့ကျွန်တော်အလုပ်လုပ်ရင်လည်းကျွန်တော်မအိတ်စိတ်လုံးဝမရှိပါဘူးကျွန်တော်ရိုးသားသွားပြောတာပါကျွန်တော်ညီမလေးကျွန်တော်သမီးလေးကျွန်တော်ဟလာဟိုညီလေးအကုန်လုံးနဲ့သူတို့အသားနာမှာသူတို့ထိခိုက်မှာကျွန်တော်တည်အောင်ကြောက်ပါလေအဲ့ဒီအတွက်ကျွန်တော်အသားနာမှာကြောက်သလိုပဲကြောက်တယ်အဲ့ဒီအတွက်ကျွန်တော်မိမကိုလည်းကျွန်တော်ဘက်ကပိတ်ပင်တားဆီးမှုဆိုတာဘာမှမရှိပါဘူးအမှုပြန်နဲ့ပတ်သက်လို့ဒီနေ့သူရိုက်ချင်တယ်ဆိုဒီနေ့ထွက်ရိုက်ပါကျွန်တော်ခွင့်ပြုပါတယ်နော်ဒါပေမဲ့တချို့ကပြောကြတာပေါ့ကိုကြီးကခမရလူလေပဲဗျာဟာခမရဟာကြတော့ခမရသိမ့်တာသူများကကြတော့ခမရပါဆိုတော့ဟာမဟုတ်ဘူးကျွန်တော်လည်းအဲ့လိုမျိုးမဟုတ်ဘူးကျွန်တော်ရှင်းပြရပါတယ်ဒါလည်းခုကြုံလုံးတစ်ခါလေးရှင်းပြရပါဟိုအမှုပညာသမားတွေတော့အများကြီးလိုအပ်နေသေးတယ်မွေးထုတ်လို့လည်းမရဘူးကျွန်တော်ဘယ်သင်တန်းကနေလိုက်ခေါ်ရင်လူ1000လောက်ရမှလည်းမသိဘူးကျွန်တော်လူချင်းနေနေသေးတယ်ဆိုတော့အမှုပညာသမားရှားပါမှုအတွက်ပေါ့နော်ဒီဟာလေးအကုန်လုံးအမှုပညာသမားတိုင်းကိုလက်ကမ်းပြီးကြိုးဆိုတယ်ဘယ်သူပဲဖြစ်ဖြစ်ပါအော်ကျွန်တော်အမျိုးသမီးမှမဟုတ်ဘူးအမျိုးသမီးကတော့မရိုက်တော့ဘူးဘာလို့မရိုက်လဲဆိုတော့သူကသူ့သားနဲ့သူ့သမီးနဲ့သူ့ဘဝနဲ့ပြည့်စုံပြီလို့သူထင်တယ်သူအဲ့လိုကိုသတ်မှတ်ထားပြီသူမှအမှုပြန်လောဘလည်းမရှိတော့ဘူးဒါပေမဲ့အမှုပြန်စိတ်တော့ရှိသေးတယ်လောဘမရှိတော့တာနော်စိတ်တော့ရှိသေးတယ်ဘာလို့လဲအဲ့ဒါဆိုရင်ဘာလို့အူကြော့သေးတာသူဘာလို့မျက်ရည်တွေဝဲပြီးခံစားနေရတော့အဲ့အမှုပြန်ကစိတ်ကြောင့်ပေါ့အမှုပြန်စိတ်ကြောင့်ပေါ့သူရိုက်ခဲ့တဲ့အမှတ်တရားတွေသူပြန်မြင်တယ်ဟာဦးကျော်နဲ့သူရိုက်ခဲ့တဲ့ဦးကြည်စိုးထွန်နဲ့စုံရင်းလားရိုက်ခဲ့တဲ့ကားတွေကဟာလေသူပြန်မြင်နေတယ်ဆိုတော့သူ့မှာအမှုပညာစိတ်တော့ရှိတာပေါ့အခုကျွန်တော်အမှုပညာနဲ့ပတ်သက်တဲ့စကားတွေပြောမယ်ဆိုရင်ယောက်ျားကြီးဟိုတင်းတင်းတင်းပြောနော်ဘယ်လိုလုပ်နော်ဘယ်လိုလုပ်နော်သူအကြံပေးတာပေါ့ကျွန်တော်သူ့အကြံကလည်းခုချိန်ဒီလဲကျွန်တော်လက်ခံနေရတယ်လက်ခံနေတိုင်းနဲ့တိုင်းမင်းနဲ့ကျွန်တော်ဘာပဲလုပ်လို့ဗျာကောင်းတာပဲလုပ်လို့စီဆိုးတာပဲလုပ်စီဝါးကြီးပဲလုပ်လို့ကျွန်တော်မိမနဲ့ကျွန်တော်တိုက်မင်းနေရှင်းလို့မပြောကျွန်တော်မတိုက်မင်းတရားလဲကျွန်တော်မိမရယ်ကျွန်တော်သားရယ်ကျွန်တော်သမီးရယ်ပဲရှိတော့တယ်ကျွန်တော်မိသားစုတွေရသူတို့အဲ့လေးယောက်တည်းကျွန်တော်တိုက်မင်းပြီးကျွန်တော်ဘဝကိုချီတက်နေတယ်မသိမဦးကကိုဘဝမှာဆိုးတာပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ဘယ်ဘဝပဲနော်တေမပဲကိုလိုလင်မြန်နေရာရတိုက်မင်းဆွေးနွေးမှုရက်သွားမှာပါရှိတာပေါ့ရိုက်ဖို့ရတယ် तू ကပြန်ပြီးတော့အားပေးတယ်တိုက်တွန်းတယ်အကိုဒီလိုအားပြန်ဖြစ်လာတာလေရိုက်ဖို့အားပြန်ဖြစ်လာတာလေသူစိုက်တော့မဟုတ်ကြောင့်သူပြောမှန်နေတာကိုကိုနှစ်ပေါင်းများစွာကျင်လည်ပြီးတော့စ조사အားထုတ်ခဲ့ရတဲ့အလုပ်တွေကိုလွတ်ပြစ်ပြီးတော့မနေ့တနေ့မှကိုတွေ့တဲ့အလုပ်တွေကိုတအားထိုးဝင်လုပ်နေတာမှန်လားကိုတရားဟုတ်တာပေါ့ကျွန်တော်ကလှုပ်ချင်လို့သာလောကပြောင်းလိုက်တာလေကိုမကြွန့်ကျင်သေးဘူးမကြွန့်ကျင်တဲ့အတွက်ဝင်သွားတဲ့အချိန်မှာကျွန်တော်ဒီဘက်လောကမှာတော့ဒီဘက်တော့ဥမှာတော့ကျွန်တော်ကကြာပြီးပြင်ကြီးပေါ့ဗျာတော်ပြင်ကြီးပေါ့နော်ဟိုဘက်တော်ရောက်တဲ့ချိန်မှာကျွန်တော်တမင်လောက်ပဲရှိတော့တယ်ကျွန်တော်လည်းကြီးတဲ့အကောင်ကြီးပဲကျွန်တော်ကိုက်မှာတတ်မှာစားမှာနော်ကြာရင်ကျွန်တော်အယိုးပဲကြံမှာအဲ့တော့ကျွန်တော်ပြုဆိုကျွန်တော်တော်ဦးတယ်ကျွန်တော်ပြန်ဝင်ထိုင်မှရမယ်ဘာဖြစ်လို့လဲကျွန်တော်ပြုဆိုကျွန်တော်သေသွားမှာလေသေတော့မခံနိုင်သေးဘူးအိမ်တုံးပြန်လာခဲ့မယ်ဟိုဘက်တော်ဦးကကောင်ကြီးခဏနေဦးကျွန်တော်ဆိုးတဲ့ဘက်ထားပါနားလည်အောင်ရှင်းချင်းတွေပြောရအောင်နော်ဆိုတော့သူကလည်းတိုက်တော့တယ်ခုတော်ဦးမှာပဲကိုနေပြီးတော့ယောက်ျားရဲ့ကောင်းကောင်းမွန်မွန်လေးနဲ့အမှုပြညာအလုပ်ကလေးကိုပြန်ပြီးတော့အားဆိုင်ပြီးလုပ်ကြည့်ပါလားယောက်ျားမှရင်ဘတ်ထဲမှာအမှုပြညာရှိနေတာပဲနော်လူတွေမသိသေးလို့ပါလူတိုင်းသိသွားမယ်ဆိုရင်အတိုင်းတာတစ်ခုတည်းယောက်ျားပြန်အောင်မြင်ပါလိမ့်မယ်အောင်မြင်လိမ့်မယ်လို့လည်းယုံကြည်တယ်သူပြန်လုပ်ပါဆိုရင်ကျွန်တော်ပြန်စဉ်းစားတယ်တွေ့သွားပြီဘာပြောကိုအားပေးနေပေးတာတယောက်ကတော့သေချာနေပြီစားတာပါနောက်တော့တိုင်းပြီးတော့အားပေးနေချစ်တယ်ဆိုသိပါတယ်နော်လူတန်းနဲ့ချီပြီးတော့ကြည်ကြတယ်တန်းနဲ့ချီပြီးတော့ဆွေးနွေးမှုတွေဝေမမှုတွေဝင်ရမှုတွေလုပ်ပေးတယ်ကျေးဇူးအများကြီးတင်ပါတယ်မသေးမချင်းဆက်နေပါမယ်အဲ့ကျေးဇူးကို
ကြုံကြိုက်တဲ့အခါတဲ့တဲ့စုံမှုမှာပါဆိုတော့အမှုပညာလို့ကိုလောက်ရတဲ့အကြောင်းအရာကျွန်တော်အမျိုးသမီးကလည်းပြန်ပြီးလှုပ်စေခြင်းတယ်အထူးသဖြင့်ကျွန်တော်သားနဲ့သမီးကပါပြန်ပြီးတော့ပြေးရိုက်ပါဖေကပြေးရိုက်လေသားတို့ကြည့်ချင်သေးတယ်သမီးတို့ကြည့်ချင်သေးတယ်ဟာတော်တော်ပြေးတတ်တော်များလာပြီဒီမှာရင်3ယောက်ဖြစ်နေပြီဆိုတော့သေချာပေါက်တော့3ယောက်တော့ရပြီဆိုတော့ကျွန်တော်ရိုက်ချင်တာပေါ့ဗျာအဲ့လိုမျိုးပဲကြည့်ချင်သေးတယ်လို့ပြောတာအများကြီးပါကျွန်တော်နောက်တာပါသိင်းနဲ့တန်းနဲ့ခြိပါတယ်ကျွန်တော်လျှောက်သွားနေရအောင်ဖြစ်တဲ့အတွက်လျှောက်သွားနေဆိုကျွန်တော်လုပ်ငန်းနဲ့သွားတာနော်လုပ်ငန်းနဲ့သွားနေတဲ့လူဖြစ်တဲ့အတွက်ကုသရာကြီးကားမြိုက်တော့ဘူးလားကျွန်တော်တော်လိုင်းရေးလေလွတ်လိုက်ရမရတော့ဘူးလေအခုဘယ်သူကတိုက်မှာတော့ဆိုတဲ့ဟာလူတိုင်းပြောနေတာကျွန်တော်ကြားပါလေအဲ့ဒီလူတွေအတွက်ကျွန်တော်ပြန်တိုက်အောင်ပါပြန်ရိုက်အောင်မယ်လို့ကျွန်တော်ခုနအဲ့စကားကိုပြောတာဆိုတော့မသိမာဦးရဲ့တိုက်တွန်းမှုကျွန်တော်မိသားစုရဲ့အားပေးမှုတိုက်တွန်းမှုအများကြီးပါပါတယ်အဲ့တော့မသိမချင်းတော့ဘယ်သူမှအရှုံးမပေးဘူးအဲ့တခုလို့လူပြန်လောကမှာဟိုစီးပွားရေးလောကမှာဟိုနောက်ကူးမဲ့လောကမှာအရှုံးနဲ့တော့ထွက်သွားမှာမဟုတ်ဘူးအဲ့တခုလို့ပြောချင်ပါတယ်